VDB သတင်းလောကစီစဉ်ကိုဆက်လက်ထုတ်လင်းနေပါတယ်။အမေရိကန်မက္ကဆီကိုနယ်စပ်မှာရောက်ရှိနေကြတဲ့ရွှေ့ပြောင်းဝင်ရောက်သူတွေအရေးသမ္မတဂျိုးဘိုင်ဒန်အစိုးရအနေနဲ့အမြန်ဆုံးကင်တွယ်ဖို့ဖိအားပေးခံနေရပါတယ်။အထူးသဖြင့်ငယ်ရွယ်တဲ့ကလေးငယ်တွေအပါအဝင်ရွှေ့ပြောင်းဝင်ရောက်သူတွေကိုဘယ်လိုကင်တွယ်မလဲဆိုတဲ့မူဝါဒလုပ်ငန်းစဉ်တွေကိုချမှတ်ဖို့ဖြစ်ပါတယ်။မစ္စတာကွင်သတင်းပေးပို့ထားတာကိုကိုအောင်ကပြောပြပါမယ်ရှင်။The message is quite clear. Do not come. The border is closed. The border is secure. ရှင်းရှင်းလင်းလင်းပြောလိုပါတယ်မလာပါနဲ့နေဆက်ကိုစောင့်ကြပ်ပိတ်ဆို့ထားပါတယ်လို့အမိမြေလုံခြုံရေးဝန်ကြီး Alejandro Mayorkas ကပြောသွားတာပါ။အနည်း20အတွင်းအမေရိကန်တောင်ပိုင်းနေဆက်မှာအရေးအတွက်အများဆုံးနဲ့ရွှေ့ပြောင်းဝင်ရောက်သူတွေရောက်ရှိလာချိန်မှာပဲ Biden ဆိုရကအခုလိုသတင်းစကားပါလိုက်တာပါ။ကာယောဂါကာလဖြစ်တာကြောင့်အခုလိုဝင်ရောက်လာမှုကိုလက်မခံနိုင်ကြောင်း Biden ဆိုရကပြောကြားထားပြီးတော့ရွှေ့ပြောင်းဝင်ရောက်သူတွေမှာအများစုဖြစ်တဲ့တဦးချင်းဝင်ရောက်လာသူတွေနောက်ဒီမိသားစုတွေကိုလည်းပြန်လည်နှင်ထုတ်နေပါတယ်။ဒါပေမဲ့လည်းမိဘမပါတဲ့ကလေးထောင်တဲ့ခြေကိုတော့ထိမ့်သိမ်းစောင့်ကြည့်ပေးထားတယ်လို့သတင်းတွေမှာဆိုပါတယ်ဒီကလေးတွေကိုထားဖို့တင့်တော်တဲ့အစားအုပ်တွေလည်းဘိုင်ဒန်ဆိုရကအပြင်းထန်ရှာဖွေနေတာပါလူဝင်မှုကြီးကြပ်ရေးနဲ့ပတ်သက်တဲ့လုံထုံးလုံနည်းတွေကိုထရမ့်ဆိုရကဖျက်သိမ်းပြောင်းလဲခဲ့တာကြောင့်လည်းအခက်တွေ့နေရတယ်လို့ဆိုပါတယ် So we are rebuilding the system နေဆက်ကိုရောက်လာတဲ့ကလေးတွေကိုဘယ်လိုထိမ့်သိမ်းထားပေးမလဲဆိုတာကိုဆောင်ရွက်နေတဲ့အချိန်ထဲမှာဒီစနစ်တစ်ခုလုံးကိုပြန်ပြီးတော့မွမ်းမံပြင်ဆင်နေပါတယ်လို့သူကပြောသွားတာပါချို့ Republican တွေကတော့သမ္မတဘိုင်ဒန်ရဲ့ရှေ့နောက်ပြောစကားမညီတာတွေကြောင့်ဒီလိုအခြေအနေတွေရှုပ်ထွေးလာတာဖြစ်တယ်လို့ထောက်ပြပါရတယ်။ကိုလွန်ကွင်းလျှောက်သူတွေသူတို့ရဲ့အမှုအမေရိကန်တရားရုံးမှာကြားနာခြင်းအထိမက္ကဆီကိုမှာပဲနေကြဖို့ Trump အစိုးရကချမှတ်ထားတာကိုလည်းအဆုံးသတ်မယ်ဆိုပြီးတော့ Biden အစိုးရကပြောထားတာပါ။အဲ့ဒီမူဝါဒတွေကြောင့် Honduras, Guatemala နဲ့တခြားနိုင်ငံကသူတွေအနေနဲ့ American ပြည်ထောင်စုကိုဝင်ရောက်ဖို့အတားဖြစ်စေခဲ့တယ်လို့ဆိုပါရတယ်။ It's going to get worse.It's going to get a lot worse. Springtime, summer, more. လာမယ့်တွေဦးနဲ့တွေရဒီမှာအခြေအနေတွေပိုဆိုးလာမှာပါ။သမ္မတတက်ကအားလုံးကိုကြိုဆိုပါရယ်။လူမောင်ကူကူးသူတွေအတွက်လည်းလုပ်ငန်းတွေပြန်ဖွင့်ပြီးတဲ့ဆိုတဲ့သတင်းစကားမျိုးပါလိုက်သလိုပါ။ဒီတွေရဒီမှာတန်းနဲ့ချီတဲ့လူတွေဒီနိုင်ငံထဲကိုဝင်လာကြလိမ့်မယ်လို့ခန့်မှန်းပါတယ်လို့ဆိုပါရယ်။ဒီဘာမပါပဲလာကြတဲ့ကလေးတွေကတော့လူငယ်ထင်းသိမ်းရေးကြာတွေမပုတ်ခင်မှာ82နှစ်ကြာထင်းသိမ်းထားတာပါလူငယ်တဲ့သတင်းပတ်တုန်းကတော့ထင်းသိမ်းရေးကြာ၃ခုဖွင့်လှစ်ခဲ့ပေမဲ့နောက်ထပ်ရောက်လာတဲ့သူတွေကိုထားမဲ့ကြာတွေဘယ်နေရာမှာဖွင့်လှစ်မလဲဆိုတာပြောဖို့ကတော့တာဝန်ရှိသူတွေကငင်းဆန်ခဲ့ပါတယ်ခင်ဗျာ